မင်္ဂလာပါမင်္ဂလာပါအားနမေကမောင်ချင်းချင်းမြတ်ဖြစ်ပါရခင်ဗျာချစ်ချင်းမြတ်ဖြစ်ပါရခင်ဗျာချစ်ချင်းမြတ်ချစ်ချင်းနေရာမြင့်မြတ်ပါတော့မောင်ချင်းယုံညက်ဟာဘာတော်တော်ဘလို့ဆွဲဆောင်မယ်ဆိုတော့ကြည့်မယ် okay ဦးဒီရောမီးတင်လိုက်ပြီလူသေးဖြစ်ပေါ်ကျူးတဲ့သမီးလင်းတွေနှစ်ယောက်ကပေါ့နော်ဟန်ချက်ညီနေဖို့လိုတယ်ပေါ့အရှိမအမှန်ရှိမအားလုံးကားကြတာလားဩမှန်သေးနေပုံရတယ်နော်လေးရစလုံးပေါ်တယ်မှန်နဲ့ကျင့်နော်ဟုတ်ဥပမာရေးရှိမှကျင့်နှစ်ဖူးနဲ့ကျင့်လိုက်ရတယ်နောက်က